မျိုးဆက်သစ်လူငယ်တွေအနေနဲ့အာဇာနည်ဆိုတဲ့အတိတ်ဘက်ကိုသိစေခြင်းပြီးလူကြီးတွေမအောင်မြင်ခဲ့ရတဲ့လုပ်ငန်းတွေကိုလူငယ်တွေဆက်လက်လှုပ်ဆောင်ရမယ်ဆိုတဲ့အသည့်ရှိစေခြင်းတယ်လို့မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မာကပြောကြားလိုက်ပါတယ်။မန္တလေးမြို့မန္တလာသီရိအားကစားခွင့်မှာမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ကဦးစီးကျင်းပတဲ့82နှစ်မြောက်အာဇာနည်နေ့အခမ်းအနားမှာပြောဆိုခဲ့တာပါ။မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ကကျင်းပတဲ့အာဇာနည်နေ့အခမ်းအနားမှာအာဇာနည်တွေကိုစုပေါင်းအလေးပြုရာတွေမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ဝင်တွေဝန်ကြီးတွေအလဲပိုင်းတိုင်းစစ်ဌာနချုပ်တိုင်မှုနဲ့အာဇာနည်တချို့ရဲ့မိသားစုဝင်တွေတက်ရောက်လာတဲ့အဖွဲ့အစည်းတွေကရန်သူပန်းခွေချတာတွေပြုလုပ်ခဲ့ပါတယ်။အာဇာနည်နေ့အခမ်းအနားကျင်းပတာဟာတစ်နှစ်ထက်တစ်နှစ်စီကားလာတဲ့အပေါ်ဝမ်းသာကျေနပ်တယ်လို့လည်းအာဇာနည်ခေါင်းဆောင်ကြီးတဦးဖြစ်သူဦးရာဇက်ရဲ့တူဖြစ်သူဦးခင်မောင်လေးကပြောပါတယ်။ဒါပြင်မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ကဦးစီးပြီးအာဇာနည်နေ့အထိမ်းအမှတ်အဖြစ်မြို့တော်ခမ်းမမှာဆရာတော်တန်ဃာတော်တွေကိုအာယုံဆုံးဆက်ကပ်လှူဒါန်းခဲ့ကြပါရရှင်။